အားလုံးပဲမင်္ဂလာပါခင်ဗျာဒေဝယုယုရှာနယ်ကပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ဒေဝယုယုရှာနယ်အားဆိုရင်ဗေဒင်းရေတရာများနဲ့လောကီပညာရများကိုတင်ပေးနေတဲ့ ໃນເປດຖ້າບໍ່ຕ້ອງສູ່ອັບပါແດ່ເມິດສວຍມຍອດອະກ້າວຊົງພິອອງຕິນເສັດໄປຫນີວ່າແດ່ເຈຊູຕິນມາແດ່ຂະມຍອະລົງດໍຄຸນຍະຕາມີອະປອງອະລົງມິງລາວ່າຂະມຍຈົນເຮົາຊື່ລະບຸມຍາຕ້ອງມັດຫມົມມາເບດິນຫໍ້ປ્યો ဒီကနေ့မှာမိတ်ဆွေတို့ကိုကျွန်တော်မျှဝေပေးသွားမယ်အကြောင်းအရာလေးကတော့ကြက်တီရှိမှာကြက်တီလာမယ်ဆိုတဲ့ခေါင်းစဉ်နဲ့မိတ်ဆွေတို့ရဲ့အိမ်တွေမှာလက်ပိတ်စီမဲ့အကြောင်းတရားတွေဆောင်ရံရှောင်ရံတွေကိုကျွန်တော်ဒီနေရာနေမျှဝေပြီးတော့ဒီဗီဒီယိုပိုင်းလေးကိုကျွန်တော်ပြောကြားပေးသွားပါမယ်ဗောနော်အဲ့တော့ လူတွေကအမှုမအမတ်မဲ့ပြုလုပ်လိုက်တဲ့အရာတွေကမိမိကိုလက်ပိတ်စေမဲ့မိမိကိုအခက်ခဲတွေဖြစ်စေမဲ့အလုပ်ကိုင်းတွေမှာအနှောက်အယှက်တွေဖြစ်စေမဲ့ငွေတွေမဝင်ဘူးစားတရားတွေဖြစ်တဲ့အတွက်ကျွန်တော်တို့ကဘေးရင်ပညာရဲ့ရှုထောင့်ကနေကြည့်ရှုပြီးတော့ဆောင်ရံလေးတွေရှောင်ရံလေးတွေကိုကျွန်တော်ဒီနေရာမှာပြောကြားပေးတော့ပါမယ်အဲ့တော့လူတချို့ကထမင်းစားကြတယ်ဗောနော်ထမင်းစားကြတယ် ထမင်းစားတဲ့အတွက်ဘာမှသူတို့ကြလက်ပိတ်တာမျိုးမရှိပါဘူးเนาะဒါပေမဲ့ထမင်းစားပြီးသွားတဲ့အခါမှာကိုစားခဲ့တဲ့ဟိုမှာအယိုးအင်းနေပေါ့เนาะအယိုးအင်းနေချလိုက်တာရှိတယ်ဟိုမှာတို့စရာမှာအဲတို့စရာကအရွက်အခက်လေးတွေလည်းအဲ့လိုမျိုးပေါ့အချိုးအချွင်းကြံလေးတွေချလိုက်တာရှိမယ်ဟိုမှာကြက်သွုံတို့တယ်ဆိုပါစို့အဲကြက်သွုံခွန်လေးကိုဟိုချလိုက်တယ်ပေါ့เนาะ ချလိုက်တယ်အယိုးလေးတွေလည်းချလိုက်တယ်ထမင်းပကံကထွက်လာတဲ့အမိုက်တွေပေါ့အကျွင်းအကြံတွေကိုစပွဲကုန်ပေါ့ပုံလိုက်တယ်ချလိုက်တယ်စသည်အားဖြင့်ပေါ့နော်ဒီလိုလုပ်လိုက်တာပေါ့ပြီးတော့ထမင်းစားပြီးတဲ့အခါမှာကိုထမင်းပကံလေးကိုအဲ့ဒီကအမိုက်တွေအောက်ကကျနေတဲ့ဟာလေးတွေထမင်းပကံလေးကိုပြန်ထည့်တယ်ပေါ့ပြန်ထည့်ပြီးတော့မှသူတို့ကပကံတွေပါလေးဆေးတယ်ပကံရှင်ပို့တယ်စသည်အားဖြင့်ပြုလုပ်ကြတ
ချင်တာဘာလဲဆိုတော့မိမိစားတဲ့ထမင်းပကံဟာထမင်းစားနေတဲ့အချိန်ထိတော့ထမင်းပကံပဲခုနကအကျွင်းကြံနေရိုးရင်းနေထည့်လိုက်တဲ့အခါမှာထမင်းပကံမဟုတ်တော့ပါဘူးသူကဘာဖြစ်သွားပြီလဲဆိုတာဒါဟာအမိုက်ပကံဖြစ်သွားပါပြီသဘောတရားတစ်ခုကတော့အမိုက်ဘုံနဲ့တူသွားပါပြီအဲ့ဒီလိုမလုတ်တဲ့မိမိစားတဲ့ထမင်းပကံကိုအဲ့ဒီလိုမလုတ်တဲ့မှာဒါဟာဘာကိုပြောတာလဲဆိုတော့ဒါဟာစိရဲ့တာရှိမယ်ဆိုတဲ့သဘောကိုတက်ရောက်ပါတယ်ဒီလိုမလုတ်တဲ့မှာဟုတ်ပြီနော်အဲ့တော့မိမိထမင်းပကံတဲ့ကိုအမိုက်လေးမထည့်ပါနဲ့အရိုးရင်းလေးပြန်ပြီးကောက်ထည့်တာမျိုးအောက်ကဟာလေးပြန်ပြီးကောက်ထည့်တာမျိုးလုံးဝမပြုတ်လုတ်တဲ့မှာပါခင်ဗျာဟမ်နောက်တစ်ချက်ကကြတော့တွားကြထိုးတက်တဲ့သူတွေပါတားတွားကြထိုးရတယ်အစားတော့စားပြီးရင်တွားကြညက်လို့ပေါ့နော်တွားကြထိုးကြတယ်အဲ့တော့တွားကြထိုးတာကတွားကြထိုးတယ်နဲ့တွားကြထိုးတာဆိုရင်ပြဿနာမရှိပါဘူးကိစ္စမရှိပါဘူးဘာနဲ့တွားကြထိုးရင်ပြဿနာရှိလဲဆိုတော့ဖျားစင်ကနေပြီးတော့အမွေးတိုင်းနေပါလေအလွယ်တကူယူလိုက်မယ်အမွေးတိုင်းတုတ်ပြီပေါ့နော်မွေးတိုင်းတုတ်ပြီပါလေချိုးလိုက်မယ်မွေးတိုင်းပူတော့ပြီးတာအမွေးတိုင်းတုတ်နေတွားကြထိုးတာမျိုးတွေဒါတွေဟာမကောင်းတဲ့လုံရက်တွေပါမကောင်းတဲ့လုံရက်တွေကိုလုံလိုက်တယ်လို့နားလဲပါကောင်းတဲ့အရာကပစ္စည်းကိုကိုကယူတယ်ယူပြီးတော့မကောင်းတဲ့နေရာမှာတုံးလိုက်တယ်စသည်အားဖြင့်ဒါမျိုးလည်းမလုံးတဲ့မှာဒီလိုလုံလိုက်တဲ့အတွက်မိတ်ဆွေဟာကြက်တရီကင်းနေသွားပြီးတော့မိတ်ဆွေရဲ့လုပ်ငန်းကိုင်ငန်းတွေဆုတ်ယုတ်တာမျိုးမိတ်ဆွေလက်လာပါးတွေဆုတ်ယုတ်သွားတာမျိုးစသည်အားဖြင့်ဒါမျိုးကြုံတတ်ပါတယ်အထူးအပြည့်တော့လူတွေကအမှုမမမလုံလိုက်တဲ့အရာလေးတွေဟာကိုယ့်အတွက်တကယ်ကိုထိခိုက်မှုနစ်နာမှုဆုံးရှုံးမှုတွေဖြစ်ပေါ်နေတာမသိကြပါဘူး
ဟုတ်ပြီလားဒီနေရာမှာတိကျစေဖို့တိစေဖို့အတွက်ဆရာကမျှဝေသွားမှာဖြစ်ပါတယ်နောက်တစ်ခုကနေ့တစ်နေ့တာကိုကျွန်တော်တို့ကဘယ်လိုကံကောင်းခြင်းတွေနဲ့ဖြတ်သန်းမလဲနေ့တစ်တစ်ရက်ကိုကျွန်တော်တို့ဘယ်လိုစက်တည်ရှိအောင်ဖြတ်သန်းမလဲနေ့တစ်နေ့တာမှာကျွန်တော်တို့အလုပ်ကိုင်းနေစင်မြအောင်အောင်မြင်အောင်လက်လာပါဖွင့်လန်းအောင်ကောင်းမွန်တဲ့နီးလန်းတဲ့ဘယ်လိုဖြတ်သန်းမလဲအလွယ်အကူဆုံးနီးလန်းတဲ့ကျွန်တော်တို့ဖြတ်သန်းတာကိုကျွန်တော်ဒီနေရာကနေမျှဝေပေးတော့ပါမယ်အဲ့တော့မိတ်ဆွေဟာနေ့တစ်နေ့ကိုနေ့တစ်ရက်ကိုဘယ်လိုဖြတ်သန်းမလဲဆိုတော့ဗရက်အိယာထားတာနဲ့ညနာသစ်ပါရေမိုးချိုးတဲ့အချင်းချင်းရေမိုးချိုးပါဖျားစင်ကိုတွားပါဖျားတော့တော်ရည်လဲတာအမွေးတိုင်းစီမီပူတော်တာစသည်အားဖြင့်ပြုလုပ်လိုက်ရင်ဒါကုသိုလ်ကောင်းမှုလေးတစ်ခုနဲ့ကိုဟာနေ့တစ်နေ့ကိုဖြတ်သန်းလိုက်တာပါပဲအဲ့ဒီနေ့ဟာမိမိအတွက်တော့ရည်ရည်ရှိသွားပါဟုတ်ပြီလားအဲ့တော့မျက်နှာတွေပါတက်မယ်ဖျားကျင်သွားမယ်တောက်တော်ကြီးလဲမယ်စီမီးလူမယ်အမွေးနန္ဒာလူမယ်ဟုတ်လားတခုမဟုတ်တခုလှုပ်လိုက်တာနဲ့မိမိရဲ့နေ့တစ်နေ့ဟာစိတ်တည်အင်မတန်ရှိသွားပါပြီခင်ဗျာကဲဒါဆိုရင်ဒီကပို့ပြီးတော့ကျွန်တော်တို့ကလှုပ်လို့မရဘူးလားကျမတို့ကလှုပ်လို့မရဘူးလားစသည်အားဖြင့်မေးစရာအကြောင်းရှိပါတယ်ရပါတယ်ဖျားပန်းလဲတာတတိဆုံးကတ်တာဆုံးတော့တာစသည်အားဖြင့်မိမိတို့လုံးတတ်တယ်လို့လုံးလို့ရပါတယ်မိမိတို့အစဉ်ပြေတယ်လို့အချိန်ရတယ်လို့လုံးလို့ရပါတယ်ဟုတ်ပလားဒါဆိုရင်မိမိကနေ့စဉ်နေ့တိုင်းစက်ပြီးရှိသွားပါတယ်နောက်တစ်ခုကကြတော့ဒါလဲဆိုအဝတ်စားပါအဝတ်စားဟာညဝတ်ထားတဲ့အဝတ်စားကိုနောက်တစ်နေ့မှဝတ်ပြီးတော့အဲ့ဒီနေ့ကိုမဖြတ်သန်းသင့်ပါဘူးဒါဆိုရင်လက်ပိတ်တတ်ပါတယ်မကောင်းတဲ့ပြဒနာတွေအញ្ញံခိုက်တွေစသည်အားဖြင့်မလိုလားအပ်တဲ့အရာတွေမပြည့်တဲ့အရာတွေဖြစ်တာပါဒါကိုအထူးသတိထားပြီးတော့မနေ့၈နာရီကြော်တာနဲ့ကိုယ့်ရဲ့အဝတ်အစားတွေကိုလဲတဲ့မှာလေ။ဒါမှမဟုတ်အိယာနိုးတာနဲ့အဝတ်အစားတွေကိုအញ្ញံဆုံးလဲလိုက်တဲ့မှာ။နေ့တစ်ကိုအဲ့ဒီလိုဝတ်အစားတွေလဲပြီးတော့ဖြတ်သန်းတဲ့မှာ။ဒါကတစ်ချက်ပါ။နောက်တစ်ချက်ကကြတော့မိမိရဲ့ဖျားဆက်ဒါတော့ကျွန်တော်မကြာခဏလည်းပြောဆိုနေပါလေ။တော်များများလည်းသိကြပါလိမ့်မယ်။မိမိအိမ်ကဖျားဆက်မှာရှုပ်ပွားနေအမိုက်တွေနဲ့ဖြစ်နေရင်ဖျားပန်းတွေညှိုးနေရင်ခြောက်နေရင်တအားလက်တိတ်တက်ပါလေ။ဒါမျိုးကိုအထူးသတိထားပါ။လုံးဝစိတ်ကြည်ရှိရမယ်နေရာမှာအဲ့ဒီလိုညှိုးနှွမ်းတာတွေဖျားပန်းညှိုးနှွမ်းတာတွေခြောက်တွေ့နေတာတွေကြွတိုက်တယ်ငှက်တိုက်တယ်စသည်အားဖြင့်ရှုပ်ပွားနေပြီဆိုရင်ညစ်ပတ်နေပြီဆိုရင်အဲ့ဒီအရာအလိုလိုစက်တည်ကင်းမယ်ပြီးတော့လက်တိတ်နေတတ်ပါတယ်ဒါလေးတစ်ချက်မှတ်ထားပေးပါနောက်တစ်ခုကကြတော့ဖျားဆင်ပေါ်မှာမတင်တဲ့အရာတွေမတင်ရပါဘူးတချို့ကကြတော့ဗျာဟိုပစ္စည်းဟောင်းလေးတွေမြတ်နိုးတယ်တန်ဖိုးထားတယ်ပေါ့နော်တချို့ကဘယ်လိုအရာတွေလဲဆိုတော့ဟောင်းနှွမ်းတဲ့အရာတွေပေါ့ဗျာစကလုံးတစ်လုံးအနေနဲ့ဥပမာထားပြီးပြောပေးပါဆိုရင်အန်တစ်ပစ္စည်းပေါ့တုံးလို့ရလားဆိုတော့တုံးလို့လည်းမရဘူးကိုတို့အမှန်တကယ်အကျိုးရှိလားဆိုအကျိုးလည်းမရဘူးတို့ဆိုညံ့လို့နေတယ်အဲ့ဒီຢာလေးကိုအမဖျားစင်မတင်ထားတာလို့ပါဒါဒီလည်းမလုံးတက်ပါဘူးဖျားစင်မှာဖျားစင်နဲ့ဖျားကြောင်းဆောင်နဲ့မတတ်ဆိုင်တဲ့အရာတွေကိုမထားတက်ပါဘူးဒါလေးတစ်ချက်မှတ်ထားပေးပါအဲ့ဒါလက်တိတ်တက်ပါတယ်နောက်တစ်ခုကကြတော့ကျွန်တော်တို့ဘာသာရေးနဲ့ပတ်သက်တဲ့စာအုပ်တွေပေါ့နော်ပါတယ်နဲ့ပတ်သက်တဲ့စာအုပ်တွေဖျားစာအုပ်တရားစာအုပ်ဟုတ်လားအဲ့တော့ဝိပဿနာစာအုပ်တွေပေါ့ဗျာစသည်အားဖြင့်ကောင်းမွန်တဲ့စာအုပ်တွေတရားနဲ့ပတ်သက်တဲ့စာအုပ်တွေမြင့်မြတ်တဲ့ပတ်သက်တဲ့စာအုပ်တွေအဲ့ဒီစာအုပ်တွေဟာနိုင်ကြတဲ့နေရာနိုင်ကြတဲ့နေရာနိုင်ညံ့တဲ့နေရာမှာမရှိတယ်မှာဘူးနိုင်ကြတဲ့နေရာနိုင်ညံ့တဲ့နေရာဆိုတော့ကျမ်းပြင်ပေါ်တို့မိဖို့ကြောင့်တို့နောက်ပွေးနောက်ကွေးတို့အိတ်ခမ်းဘတ်တို့စသည်အားဖြင့်အဲ့ဒီလိုနေရာတွေမှာဖျားနဲ့ပတ်သက်တဲ့ပုံတော်တွေစာအုပ်တွေစသည်အားဖြင့်ဒါတွေလည်းမရှိတယ်မှာပေါ့အဲ့ဒီအိမ်မှာအဲ့ဒီလိုအရာမျိုးတွေရှိနေပြီဆိုတော့တအားလက်တိတ်ပါဒီနေရာမှာဆက်လင်းပြီလို့အကြောင်းအရာဆက်ဆက်သွားလို့ဆရာထပ်ပြောချင်တာဟာအိမ်တော်ဦးစီးမိဘဟုတ်ပါတော့မိဘတို့
အိမ်တော်ဦးစီးတို့ရဲ့အဝိအစားတွေချမ်းတိုက်ဝိဖြစ်နေတာမျိုးနိုင်ကြတဲ့အရမှရှိနေတာမျိုးလက်နီးစုပ်လုတာမျိုးဆိုအဲ့ဒီအိမ်မှာတအားစီးပွားကြပါတအားစီးပွားကြပါလေစီးပွားပြတ်သွားတတ်ပါတူတတိထားပါအရေးကြီးပါအနောက်တစ်ခုကကြတော့မိမိရဲ့အိမ်ပေါ့နော်မိမိရဲ့အိမ်မှာမဆိုင်တဲ့အပင်တွေဆိုတာရှိပါတယ်အဲ့ဒါကတော့နွယ်ပင်ပါဗာလဲရှင်တဲ့ငယ်ကမုန်းလို့ပါလို့အဖိုးသူတော်ကမုန်းလို့ပါလို့ရွှေလာငွေလာကမုန်းလို့ပါလို့အဲ့ဒီလိုနွယ်ပင်တွေပါရှိတယ်နွယ်ပင်စူးပါတဲ့အပင်ဆက်တဲ့အပင်ခါတဲ့အပင်ဝေးတော့ရွယ်နွယ်လို့ပါလို့လေဟုတ်ပြီလားတမာပင်လို့ပါလို့လေဟုတ်ပြီလားခါတဲ့အပင်ပေါ့ဆက်တဲ့ပင်မယုတ်ပင်ပေါ့စူးပါတဲ့ပင်တော့ဇီးပင်ပေါ့ဗျာရှောက်ပင်ပေါ့စူးပါတဲ့ပင်ဟာစူးပါတဲ့ပင်ဆက်တဲ့ပင်ခါတဲ့ပင်ဒါဘာဖြစ်လို့လဲဒါတွေစိုက်တော့ဘာဖြစ်လို့လဲဆိုတဲ့အခါကျတော့ကျွန်တော်တို့ရဲ့ဘေးရင်ပညာမှာအဲ့ဒီလိုခါတာတွေဆက်တာတွေစူးပါတာတွေနွယ်တွေနွယ်ကအနစ်မရှိတဲ့ပင်အနစ်မရှိတဲ့ပင်ဆိုတော့ဟောအနိဋ္ဌပင်ပေါ့ဗျာဒီလိုမှတ်တယ်စူးပါတဲ့ပင်ဆိုရင်အနိဋ္ဌပင်ပေါ့ခါတဲ့ပင်ဆက်တဲ့ပင်ဆိုရင်အနိဋ္ဌအပင်ပေါ့နော်အနိဋ္ဌလို့မှတ်လိုက်တာပေါ့ဘေးရင်ပညာမှာအနိဋ္ဌလို့မှတ်လိုက်တဲ့အတွက်မိမိရဲ့အိမ်ရှိမှာမဆိုင်တဲ့လူအိမ်ရဲ့အနောက်အိမ်ရဲ့ခြင်ရင်စသည်ရပဲဒါမျိုးတွေဆိုတော့ဆိုင်လို့ရတယ်ပြောင်းရွှေ့လို့ရမယ်ဆိုတော့ပြောင်းရွှေ့ပြီးဆိုင်လို့ရတယ်သို့တော်လည်းပဲအဲ့ဒီຢာတွေကိုမဆိုင်တာအကောင်းဆုံးပါပဲနောက်တစ်ခုကမပြောပင်ပေါ့မပြောပင်ကအနစ်မရှိတဲ့ပင်ရှားဆောင်လက်ပဲ့ပင်အနစ်မရှိတဲ့ပင်ပေါ့အနစ်မရှိတဲ့အပင်ဆိုရင်မဆိုင်တဲ့ပါအမပင်းနေပင်လို့ဗရောက်ပင်လို့ဆိုတာအနှစ်ရှိတဲ့အပင်လို့မှတ်ရမယ်။တမာပင်ကြတော့နှစ်ရှိပါတယ်သို့တော်လည်းပဲသူကခါတဲ့ပင်ပေါ့နော်။ဒါဆိုရင်လည်းမဆိုင်တတ်ပါဘူး။အဲ့လိုဆိုက်လိုက်တဲ့တည်းမိမိအိမ်ရန်အလိုလိုလက်ပိတ်ပြီးတော့အညံ့ခိုက်တွေဖြစ်ပေါ်လာစီပါလိမ့်မယ်။နောက်တစ်ခုကကြတော့ကျွန်တော်တို့ဓာတ်ပုံတွေပါ။အိမ်မှာဓာတ်ပုံတွေစေးသားပြက်နေရင်မထားပြက်ပါဘူး။ဒါဟာဓာတ်ပြက်နေပါအဘူပြက်တွေလည်းမထားတတ်ပါဘူးဒါဓာတ်သဘောရာဓာတ်ပြက်နေပါလေဟုတ်ပြီလားထီးစုပ်ဖနှက်စုပ်တွေအိမ်မှာရှိနေတယ်တားလက်တွေပါနောက်တစ်ခုကကြက်တွေရှိတယ်အဲ့ကန်းဖျားကန်းဟုတ်ပြီလားအဲ့ဒီလိုနေရာမျိုးတွေမှာထီးစုပ်တွေဖနှက်စုပ်တွေရှိအများဆုံးဆွန့်ပစ်ပေးပါအဲ့ဒီအိမ်မှာလက်တွေနေတတ်ပါလေနောက်တစ်ခုကတချို့ကဖနှက်တွေမတ်မောတယ်ဖနှက်တွေမတ်မောတယ်ဖနှက်တွေမတ်မောတယ်ကျွန်တော်လည်းပဲဖနှက်တွေမတ်မောပါတယ်ဖနှက်တွေစုရတာတချို့ဆိုသဘောတိတ်ကြအဲ့တော့ဖနက်စုတာကပြဿနာမရှိသေးဘူးဒါပေမဲ့အဲ့ဒီဖနက်ဟာတဲ့မရောက်တဲ့နေရာမှာရောက်သွားပြီဆိုရင်အဲ့ဒီအိမ်ဟာတားလက်တိတ်ပါတချို့ကဖနက်တွေမြန်လို့လုံးလုံးအမဲစင်ကလေးကိုသာသနာနာဝယ်ပြီးတော့အိမ်ရဲ့ခေါင်းရင်းတို့လူမြင်ကွင်းတို့ဟုတ်လားကြက်တည်ရှိတဲ့နေရာတွေအဲကန်းလိုနေရာမျိုးတွေမှာအဲ့ဒီဖနက်စင်ကုန်မှာကြကြနန္နာတတနန္နာထားတဲ့အချင်းတွေတချို့ကရှိပါတယ်။အဲ့ဒီအချင်းတွေရှိပြီဆိုတော့အဲ့ဒီအချင်းကိုအများဆုံးပြန်ပြန်လိုက်ပါ။ဒါကောင်းတဲ့အချင်းတော့မဟုတ်ပါဘူး။ကောင်းမွန်တဲ့နေရာမှာမကောင်းမွန်တဲ့အနိဋ္ဌပစ္စည်းဖြစ်တဲ့ခြေထောက်အောက်မှာနင်းတဲ့ဖနက်ကိုတခန်းတနာထားပြီဆိုရင်အဲ့ဒီအိမ်ကလက်တိတ်တပါတယ်။ဘာလို့လဲအဆင်မပြေဖြစ်တတ်ပါလဲ။ဖနက်ဟာဖနက်ချွတ်မှာပဲရှိတဲ့လို့ဖနက်ထားတဲ့နေရာမှာပဲရှိတယ်ပါလေအိမ်ကန်းတို့ပါတော့အိမ်ထဲတို့ပါတော့မရှိတယ်ပါလေဒါလေးတစ်ချက်မှတ်ပေးပါတချို့ကမိမိရဲ့အိမ်ကန်းမှာတော့ဖနက်စင်ကြကြနန္နာတတနန္နာထားတဲ့လူတွေရှိပါတယ်ဒါလေးတစ်ချက်ပြင်ဆင်ပေးပါဘေးရင်ရေရာကိုယုံကြည်တဲ့သူများဒါလေးတစ်ချက်ပြင်ဆင်ပေးပါဒါလေးကိုပြင်ဆင်လိုက်တာနဲ့မိမိရဲ့အိမ်ကစက်တည်ရှိသွားပြီးတော့လုပ်ငန်းကိစ္စတွေအများဆုံးအဆင်ပြေလာပါလိမ့်မယ်အောင်မြင်လာပါလိမ့်မယ်ဟောနောက်တစ်ချက်ကလည်းပဲဓာတ်ပုံကိစ္စဓာတ်ပုံလေးစေးသားမကောင်းဘူးဆိုရင်အများဆုံးပြန်ပြီးတော့ပြင်ပြီးတော့ပြန်ချိတ်ပါအရေးကြီးတော့ပါလဲဆိုတော့ဇနီးမယားပုံဟုတ်ပြီလားတားသမီးပုံအိမ်တော်ဦးစီးဆိုရင်ဇနီးမယားပုံကအိမ်တော်ဦးစီးရဲ့မြင့်နေတာမျိုးတားသမီးရှိတဲ့လူဆိုရင်တားသမီးပုံကကြီးပြီးတော့မိဘပုံကသေးနေတာမျိုးတားသမီးပုံကအမြင့်ရောက်နေတယ်မိဘပုံကအောက်မှာဆိုရင်အဲ့ဒီအိမ်ကအလိုလိုလက်တိတ်တာအញ្ញံခိုက်တွေလိုလိုဝင်လာတတ်ပါတယ်အဲ့တော့ဒါလေးတစ်ချက်ကိုတတိထားပြီးတော့ပြင်ဆင်ပေးပါအဲ့ဒီလိုမှမဟုတ်ဘဲနဲ့အဲ့ဒီအိမ်မှာခလေးရဲ့ပုံကအကြီး
မိဘဘုံကတည်တည်လေးဆိုရင်အဲ့ဒီကလေးကကျမ်းမာရေးပိုင်းချူကြတာအဲ့ဒီကလေးကမလိုလားတဲ့ခိစားရက်တည်းမဖြစ်တဲ့အရာတွေဖြစ်လာတယ်ဆရာကဖြစ်မယ်လို့ပြောတာမဟုတ်ဘူးဘေးရင်သဘောရာတဲ့သဘောရာနိုင်တဲ့သူကအမြင့်ရောက်သွားတဲ့အတွက်စမ်းသဘောတွေပြတ်ကုန်ပါတယ်သဘောတဘာဝတွေဟာပုံမှန်မရှိဘဲနဲ့သဘောတဘာဝတွေပြတ်ရင်းတဲ့အခါမှာမလိုလားအပ်တဲ့ပြဿနာဖြစ်လာတယ်ဒါလေးတစ်ချက်ကိုတော့တည်ထားပေးပါအဲ့တော့ဒီနေရာမှာကျွန်တော်ပြောချင်တာကလူတွေဟာအမှုမှန်မှန်မဲ့လုပ်လိုက်တဲ့အရာမှန်သမျှဟာမဖြစ်တင်တာတွေဖြစ်လာတာဖြစ်တဲ့အတွက်မလိုလားအပ်တဲ့ပြဿနာဖြစ်တတ်ပါလေ။ဒါကြောင့်မလို့ဆရာဒီဗီဒီယိုလေးကိုမျှဝေရခြင်းနဲ့ဖြစ်ပါလေ။အဲ့တော့လူတိုင်းလူတိုင်းဟာတော့လက်ပွင့်ခြင်းပါလေ။လက်ပွင့်ခြင်းနဲ့ငွေဝင်ခြင်းနဲ့လက်ပွင့်ခြင်းနဲ့ငွေဝင်ခြင်းနဲ့ငွေဝင်ခြင်းနဲ့နော်။ငွေဝင်ခြင်းနဲ့အတွက်ဒီမှာဆရာငွေရစီမဲ့ရေရရနီလန်းလေးတစ်ခုကိုဆရာအခုပြောကြပြပါပါမယ်ငွေရစီမဲ့ရေရရကတော့ပုံမှန်နေ့စဉ်စွန်ကပ်ပါစွန်ကပ်တဲ့အခါမှာထောပတ်စီလေးရပြားရည်လေးရခမင်းဖြူပေါ်မှာစမ်းပြီးတော့ဖျားအောင်စွန်ကပ်ပါအဲ့ဆိုလို့ငွေတွေဝင်လာလိမ့်မယ်လက်ပွင့်လာလိမ့်မယ်မိမိရဲ့အလုပ်တွေလုပ်ငန်းတွေလဲပတ်ပြီးတော့လုံရင်ဆန္ဒတွေအများဆုံးအဆင်ပြေအောင်မြင်လာပါလိမ့်မယ်အဲ့တော့ဆရာရဲ့ဗီဒီယိုဖိုင်လေးကိုသဘောကျတယ်နှိမ့်ချတယ်ဆိုရင်အခုဒီကိုရဲ့အောက်မှာ comment လေးရေးပေးသွားပါဦးနှိမ့်ချတယ်သဘောကျတယ်ဆိုရင် share ပေးသွားပါဦးဆရာနဲ့ဗီဒီယိုမေးမြန်းခြင်းနဲ့ဆိုရင်တော့ညံမှုစော်က9000ပေးရပါတယ်ခလေးနာမည်ပေးတာလုပ်ငန်းနာမည်ပေးတာအမှုပညာနာမည်ပေးတာစသည်အဖြစ်ဆရာပြုလုပ်ပေးပါတယ်အဲ့တော့ဟောဇရန်လည်း၈နှစ်စာဟောဇရန်၉နှစ်စာလက္ခဏာဟောဇရန်စတရားပြီးပြုလုပ်ပေးပါတယ်။ကလေးနာမည်ပေးကိုတော့ခြားသူတွေနဲ့မတူဘဲနဲ့ကောင်းမွန်တဲ့နာမည်လုပ်ငန်းနာမည်ပေးဆိုရင်လည်းကောင်းမွန်တဲ့နာမည်တွေအထူးကောင်းမွန်တဲ့နာမည်တွေဆရာရွေးချယ်ပေးပါတယ်။အဲ့တော့ဆရာကတော့ဒီနေ့မှာတော့ဒီလောက်နဲ့နှုတ်ဆက်ခွင့်ပြုပါလို့အားလုံးကိုဆရာကဒီနေ့ကနေနှုတ်ဆက်ပါတယ်ခင်ဗျာ။ဆိုင်နာမည်ကတော့ဆရာထူအောင်လည်းမဖြစ်ပါလေရွှေတုံမရတောင်မဲမို့မှာဘေးရင်ဟောပြောပါတယ်ခင်ဗျာအားလုံးပဲလူရင်းစန္ဒများပြည့်စုံအောင်မြင်ကြပါစေလို့ကျွန်တော်ဒီနေရာကနေနှုတ်ဆက်လိုက်ပါတယ်ဗျာကျွန်တော်ရဲ့တင်ဆက်မှုဟာမိတ်ဆွေများအတွက်အကျိုးတစုံတရာရှိမယ်ဆိုရင် like comment များဝင်ရဲနိုင်သလို subscribe ဆိုတဲ့အနည်းရောဇာတ်တန်းကိုမနှိပ်ရသေးရင်လည်းနှိပ်ပေထားဖို့တောင်းဆိုအပ်ပါတယ်မိတ်ဆွေများအတွက်အကောင်းဆုံးဖြစ်အောင်တင်ဆက်ပေးနေပါတယ်ကျေးဇူးတင်ပါတယ်ခင်ဗျ